2000ဆိုရင်ကျွန်တော်တို့လက်ရှိမြန်မာနိုင်ငံရဲ့ပေါက်ဈေးနဲ့ဆိုရင်ကျွန်တော်တို့ဆက်ချောင်း32သိန်းလောက်ရှိတာပေါ့နော်လက်ရှိ32သိန်းဆိုတာကျွန်တော်တို့အထိတ်တန်းအမှုရရှိနေတာမပေါက်တဲ့ဈေးပါဒါကတော့ပြည်သက်တွေနားလဲမှာပါဟိုကောလာဟလာလားအမှန်လားဆိုတော့ကျွန်တော်ရှင်းပြစရာမလိုပါဘူးဗျပြီးတော့ကျွန်တော်ဒေါ်လာနဲ့ယူရဲဆိုတာတချို့ပွဲတွေမှာတော့ဟုတ်ပါတယ်ကျွန်တော်ဒေါ်လာနဲ့ယူရဲပွဲတွေရှိပါတယ်ဒါပေမဲ့အမောင်းကတော့ကျွန်တော်တို့ကတော့အဲ့လောက်ကြီးကျွန်တော်တို့ဖြစ်သိမ်းဖြစ်တိုက်တဲ့အမောင်းတစ်ခုပေါ့နော်ဒီဒါကြောင့်မလို့လဲဟိုကျွန်တော်တို့ဖြစ်သိမ်းဖြစ်တိုက်တဲ့အမောင်းယူနေတဲ့အတွက်ကြောင့်မလို့လဲဒီဟိုကျွန်တော်တို့မှာဟိုအခုဆိုရင်သူ Suzuki ရဲ့ brand ambassador ဖြစ်နေပြီအရင်နှစ်ကဆိုရင်တော့ Huawei ရဲ့ brand ambassador ပေါ့နော်ဒီလိုမျိုး client တွေ business တွေကလာပြီးကမ်းလှမ်းတာပေါ့နော်ကျွန်တော်တို့အဲ့လိုမျိုးမဟုတ်ကောက်ကဈေးစာရှောက်ပြီးသားပြောနေကြလို့ရှိရင်ဒီချိန်မှာ Mary ဆိုတာဒီဟိုရှိလာမှာတော့မဟုတ်တော့ပါဘူးပြည်သက်တွေရှိမှာမြင်နေရမှာတော့မဟုတ်ပါဘူးဗျမြန်မာငွေနဲ့လည်းလက်ခံပါတယ်ကျွန်တော်ပွဲများသွားပြင်အကုန်လုံးကတော့မြန်မာငွေနဲ့လက်ခံပါတယ်ဟုတ်အဲအမတို့ကြားရတဲ့တင်ရင်ကတော့ကျွန်တော်စိတ်ထင်တော့ကောလာဟလာဖြစ်ပါလိမ့်မယ်ကမ်ပဏီတွေဒီတွေကြတော့တချို့ကြတော့လည်းဒေါ်လာနဲ့ကြတော့လည်းဒေါ်လာနဲ့ offer လုံးကြတော့ကျွန်တော်ဒေါ်လာနဲ့ပြန်ဖြစ်သွားတာပေါ့နော်အဲ့လိုဖြစ်တာပါကျွန်တော်ဖုန်းနံပါတ်လည်းအခုအားလုံးကိုလည်းပေးထားပါတယ်အာကျွန်တော်တို့လည်းဆက်သွယ်ပြီးတော့မေးမြန်းလို့ရပါတယ်အကယ်၍ဒီအနေစီးပွားရေးဘယ်လိုလုပ်ငန်းရှင်တွေအကယ်၍ Mary ကိုလက်တွဲလောက်ကင်လို့ဆိုလို့ရှိရင်လည်းကျွန်တော်တို့လှမ်းပြီးတော့ဆက်သွယ်မေးမြန်းလို့ရပါတယ်ဗျကျွန်တော်တို့ကတော့အမြဲတမ်းညှိနှိုင်းဆောင်ရွက်ပါတယ်ဟိုအမြဲတမ်းလည်းတယောက်တဦးတစ်ဖက်ကိုဟိုကြည့်ပေးပါတယ်ဗျဟိုတစ်ဖက်သက်မဆက်ပါဘူးအဲ့ဒါကျွန်တော်တို့လည်းအလုပ်လုပ်ပူရတဲ့လူတွေလည်းအားလုံးသိမှာပါဗျ။เนาะအဲ့တော့ကြောင့်မလို့ဟိုကျွန်တော်တို့လည်းဆက်သွယ်ကြည့်ပါ။အကယ်၍လိုအပ်တာရှိရင်လည်းကျွန်တော်တို့အချိန်မီးမီးမြန်းလို့ရပါတယ်ဗျ။ကျွန်တော်ဖုန်းနံပါတ်လည်းရှိကြမှာပါ။အခက်ခဲရှိလားဆိုတော့ကျွန်တော်ကတော့အခက်ခဲရတော့ရှိတယ်ဗျ။အဓိကကတော့ဗာလဲဆိုတော့သူပြန်လာမဲ့ရက်နဲ့သူဒီမှာရှိမဲ့ရက်နဲ့ဒီ client နေလိုချင်တဲ့ရက်ကိုကျွန်တော်တို့ကနေပြီးတော့ချိန်ပေးရပါတော့။ဒါပေမဲ့ဒီနေရာမှာတခုက Mary ကလက်ရှိမှာရန်ကုန်မှာပဲနေဖြစ်တော့မှာဗျ။အဲဂျပန်ကိုကတော့ပြန်လဲတရက်နှစ်ရက်ပဲဗျ။အဲ့လောက်ပဲပြန်ရတော့မှာဗျ။ဟုတ်တယ်။အဆိုတော့ဒီရန်ကုန်မှာတော့အများဆုံးရှိနေမှာပါ။โอเคนอกบ้านนี่บ่เนาะโอเค